cùng sống lên cô đó thì xem nhau lên chưa chết nè đi nơi tới xa nãy mẹ khi ta âu solo trong biển theo lá khi ba đi đào nhân đê lâu năm mà cô rồi bé snow boa mà lâu ở sâu nó đường Giêsu nên lòng cả đời trong lấy mà thao ram nhé mà ra kể thì cháu sao cho nó đi cô quê Giêsu nãy mẹ nó thao ram hết ta chỉ này ở bên nhà lên cô đó chỉ é tuổi này can say più zingeli anane sentiment che c'è Long ma si ad c'è no in c'è ad sudit che c'è tat no cos'è che c'è lo io si che lo navo so sampai not che no in tanta c'è long ma si ad c'è knowing in Jaya the sweet can it's a that's no good sweat can shade all your say low now souls and by God can sonoru Yeshu nini nang kalare dale batara me masake te ya chao so no iko kwe ya bari da winne lo mama koro re snow mama lo sonoru Yeshu nini nang kalare dale batara me
နေတဲ့ကယူလာတော့ထာဝရနေတဲ့မြတ်တာထာဝရနေတဲ့သစ္စာထာဝရနေတဲ့ကယူလာတော့ထာဝရနေတဲ့မြတ်တာထာဝရနေတဲ့သစ္စာထာဝရနေတဲ့ကယူလာတော့No one ma alo asono du Yeshu ni ni no kala de Pyaung le ba tawra mye Ma za ke te ya chao song no I ko kwe ya Bari da win yin de Long na ma ko ro be No one ma alo asono du Yeshu Manili now kalare Pyale ba taura mye Mazake te ya chao sao to know Iku kwe Bari da win de Lo na ma kuro be Snow wa ma lo aso no Yeshu Manili now kalare Yeshu Nai me do tawra myata Tawra myata Nai me Senti miedo Sin cae miedo
စဉ်ပြောင်းလဲထာဝရမြတ်တာခေရဲ့ချစ်ချင်းခေရဲ့ကရုဏာ နေ့ကျွန်တော်ခဏလောက်စဉ်းနှလုံးသူကဖះထံကိုဦးလဲပြီးမှဖះကျွန်တော်တို့ကဘာပြောမလဲဆိုတာကိုဒီနေ့ကျွန်တော်တို့အနေငယ်ငါကဘတော်ထဲကနေဆင်ခြင်ခွန်အားယူကြရအောင်လို့အားလုံးကိုဖိတ်ခေါ်ချင်ပါတယ်ဆိုတော့ကပ္ပဦးကျမ်းအခန်းကြီး7ကိုနည်းနည်းဖတ်ချင်တယ်ကပ္ပဦးကျမ်းအခန်းကြီး7အငယ်1ကနေ4ထာဝရဘုရားသည်လည်းအာဗြဟံကိုခေါ်တော်မူ၍သင်ဤပြည်နှင့်တကွအမျိုးသားချင်းပေါက်ဖော်များထဲကထွက်ပြီးလျင်ငါပြလက်တန်သောပြည်သို့တွားလော့ငါသည်တင့်ကိုလူမျိုးကြီးဖြစ်စေမည်ငါကောင်းကြီးပေး၍တင်၏နာမကိုကြီးမြတ်စေမည်တင်သည်ကောင်းကြီးခံရသောသူဖြစ်လိမ့်မည်တင့်ကိုကောင်းကြီးပေးသောသူကိုငါကောင်းကြီးပေးမည်တင့်ကိုကျိန်ဆဲသောသူကိုငါကျိန်ဆဲမည်တင့်အားဖြင့်လည်းလူမျိုးအပေါင်းတို့သည်ကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်ဟုမိန့်တော်မူ၏ထိုတို့ထာဝရဘုရားမိန့်တော်မူသည့်အတိုင်းအာဗြဟံထွက်သွား၍လောသလည်းလိုက်လေ၏ဆိုတော့ဒီစကားဒီအကြောင်းအရာကတော့ကျွန်တော်တို့အာဗြဟံရဲ့အကြောင်းအရာကိုကျွန်တော်တို့ဖတ်ရတာဖြစ်တယ်ဒါပေမဲ့ကျွန်တော်ဒီနေ့ဝေငှပေးချင်တာကတော့အာဗြဟံရဲ့အကြောင်းအရာထဲကအဓိကမဟုတ်ပဲနဲ့ဒီနေ့လောသရဲ့အသက်တာထဲကနေပြီးမှလူငယ်တွေအတွက်ကျွန်တော်ခွန်အားပေးချင်တာဖြစ်တယ်ဆိုတော့ဒီဖြစ်ပျက်မှာကျွန်တော်တို့ဗာတွေ့ရလဲဆိုရင်ဖခင်ကအာဗြဟံကိုခေါ်တယ်ကောင်းကြီးပေးမယ်နေပြည်ကနေထွက်ဖို့အမျိုးသားချင်းပေါက်ပေါ်ထဲကနေထွက်ဖို့ဖះပြညွန်တဲ့နေရာကိုတွားဖို့ဖះကအာဗြဟံကိုခေါ်တဲ့အခါမှာအာဗြဟံကထွက်လာတယ်လောသလည်းလိုက်လာတယ်ဆိုတော့ဒီနေရာမှာလောသကဘဒုနောက်ကိုလိုက်လာလဲဆိုရင်အာဗြဟံနောက်ကိုလိုက်လာတာဖြစ်တယ်သူလောသဆိုတာဘာတူလဲဆိုရင်အာဗြဟံရဲ့တူလေးတော်တယ်အာဗြဟံမညီကို၃ယောက်ရှိတယ်သူအကိုရဲ့သားဖြစ်တယ်ခါရန်ရဲ့သားဖြစ်တယ်ဆိုတော့ခါရန်ရဲ့သားကိုအာဗြဟံကကပ္ပဦးကျမ်းခန်းကြီး7မှာကတည်းကသူပဲခေါ်လာခဲ့တာဖြစ်တယ်အခုဒီနေရာကနေနောက်ထပ်ဆက်သွားဖို့ဖခင်ကပြောတဲ့အခါမှာလည်းပဲအာဗြဟံကလောသကိုခေါ်လာတယ်လောသလည်းလိုက်လာတယ်ဆိုတော့အာဗြဟံကိုဖခင်တခင်ဂတိပေးတဲ့အတိုင်းအာဗြဟံကိုကောင်းကြီးပေးမယ်ဆိုတဲ့အတိုင်းအာဗြဟံကောင်းကြီးခံစားရတယ်လို့အာဗြဟံနားမှာနေတဲ့လောသလည်းပဲကောင်းကြီးခံစားရတယ်အာဗြဟံတိုးနွားတွေများပြားလာတယ်လို့လောသလည်းတိုးနွားတွေများပြားလာတယ်အာဗြဟံကကောင်းကြီးပိုင်းဆိုင်ရာမှာပွားများလာတယ်လို့ပဲလောသလည်းပဲကောင်းကြီးတွေပွားများလာတယ်အယုတ်ဆွဆုံးပြောရရင်အာဗြဟံကအေဂုတ္တုပြည်ကိုရောက်သွားတယ်အေဂုတ္တုပြည်မှာအာဗြဟံကသူ့ရဲ့မယားစာရာကိုမယားမဟုတ်ဘဲနဲ့သူ့ရဲ့ညီမပါလို့သူဟာလိန်မိသွားတယ်သူလိန်လိုက်တယ်လိန်ပြီးမဲ့လည်းဖခင်ကသူ့ကိုပြန်ပြီးကာကွယ်တယ်ဖခင်ကသူ့ကိုပြန်ပြီးမှအဲ့ဒီပြည်ကနေပြန်ကယ်ထုတ်တယ်ဆိုတော့ပြန်ကယ်ထုတ်တဲ့အခါမှာသူမိန်းမကိုလည်းသူပြန်ရတယ်လို့မျိုးအဲ့ဒီအေဂုတ္တုဘုရင်ကသူ့ကိုဘာကိုထပ်ပေးလဲဆိုရင်ကောင်းကြီးမင်္ဂလာရွှေငွေတွေတရိษံတွေပါထပ်ပေးပြန်ရောထပ်ပေးတာကိုအာဗြဟံပဲရလားဆိုရင်မကဘူးဘယ်သူလဲရလဲဆိုရင်လောသလည်းအာဗြဟံရတယ်လို့ရတယ်အဲ့တော့အာဗြဟံတွားသမျှလာသမျှအားလုံးမှာလောသကပါဝင်ခဲ့ပြီးမဲ့လောသရဲ့အသက်တာမှာထူးခြားတာတစ်ခုရှိတယ်လောသရဲ့အသက်တာမှာအားနည်းတာတစ်ခုရှိတယ်အားနည်းတာလို့ပြောတဲ့အခါမှာသူ့ရဲ့ကာရိုက်တာကိုကျွန်တော်ဆိုတာမဟုတ်ဘူးတကယ်တမ်းဆိုရင်လောသရဲ့အကြောင်းနဲ့အာဗြဟံရဲ့အကြောင်းကိုပြန်နှိုင်းယှဉ်ကြည့်ရင်လောသကအာဗြဟံထက်တောင်မှလိမ္မာတယ်လောသကအာဗြဟံထက်တောင်မှယူသားသေးတယ်လောသကအာဗြဟံထက်တောင်မှဖြောက်မှတ်သေးတယ်လို့တော့မှမက်ယူစရာရှိတယ်ဘာကြောင့်လဲဆိုရင်အာဗြဟံဆိုရင်လိန်လာရှိသေးတယ်အေဂုတ္တုရှင်ဘုရင်ကိုသူမိန်းမဖြစ်ပါလေသူမယားပါလို့သူလိန်လဲတာတွေရှိတယ်လောသရဲ့အမှုရာထဲမှာကျွန်တော်ပြန်ကြည့်ရင်လောသကဘယ်သူကိုမှလည်းမလိန်ဘူးဘယ်လိုပြောမလဲယဉ်ကျေးတယ်ပြူငါတယ်ကောင်းကင်တမန်တွေကိုတွေ့ရင်လည်းသူကကြိုးဆိုတယ်အဝတ်ပြုတယ်ဒါတွေသူ့ရဲ့ဇလန်ထဲမှာကျွန်တော်တို့တွေ့ရတယ်ဒါတွေကြည့်ချင်းအဖြစ်လောသရဲ့ဘဝမှာကာရိုက်တာပိုင်းဆိုင်ရာမှာသူကမယိုးသားတော့လိန်လေတာလက်ဖြားတာမရှိဘူးအာဗြဟံရဲ့ဇလန်မှာတော့မှအာဗြဟံဟာအဲ့ဒီလိုမျိုးအမာယွင်းမျိုးတွေရှိဘူးတယ်ဒါပေမဲ့ကွာခြားတာကဘာလဲဆိုရင်အာဗြဟံကဖျားစကားကိုကြားတယ်
အာဗြဟံကဖျားအတန်ကိုကြားတယ်အာဗြဟံကသူမာယွင်းတယ်သူမာယွင်းချင်းအရာတွေတွေ့ကြုံပြီးရင်ဖျားစကားအတိုင်းပဲသူကပြန်လိုက်တယ်ဖျားနောက်ကိုပဲလုံလုံလျားလျားလိုက်တယ်လောတကကြတော့သူ့ရဲ့ကာရိုက်တာဘိုင်းဆိုင်ရာမှာကကြတော့မယိုးသားတာမဟုတ်တာမမှန်တာမရှိပေမဲ့သူ့ဘဝမှာကကြတော့ဘာမရှိလို့ဆိုဖျားအတန်မရှိဘူးသူ့မှာဖျားစကားကိုကြားခြင်းမရှိဘူးသူ့မှာဖျားနဲ့ကိုယ်တိုင်ထိတွေ့ခြင်းမရှိဘူးသူ့ရဲ့အသက်တာကိုပြန်ကြည့်ရင်ဖျားနဲ့ကိုယ်တိုင်တွာလာခြင်းမရှိဘူးဖျားနဲ့တွာလာတဲ့အာဗြဟံနားမှာသူနေတယ်ဖျားစကားကိုကြားတဲ့အာဗြဟံနဲ့အတူတူနေတယ်ဖျားအတန်နောက်ကိုလိုက်တဲ့အာဗြဟံနောက်ကိုသူလိုက်တဲ့အခါမှာအာဗြဟံကောင်းကြီးရတယ်လို့သူလည်းကောင်းကြီးရတယ်အာဗြဟံဖျားရဲ့အကွယ်ကခံစားရတယ်လို့သူလည်းဖျားရဲ့အကွယ်ကခံစားရတယ်အာဗြဟံပွားများတယ်လို့သူလည်းပွားများတယ်ဒါပေမဲ့သူ့အသက်တာထဲမှာတော့အဲ့ဒီဖျားကိုကိုယ်တိုင်ထိတွေ့တာအဲ့ဒီဖျားနဲ့ကိုယ်တိုင်ဖက်သွဲတာကိုယ်တိုင်စကားပြောတာကိုယ်တိုင်စိတ်ခေါ်တာမျိုးကိုယ်တိုင်တုတ်ပြန်တာမျိုးကိုယ်တိုင်ဖျားရဲ့အတန်တော်ကိုကြားပြီးမှတွာလာတာမျိုးမရှိဘူးဆိုတော့ကျွန်တော်တို့ထူးခြားစွာတွေ့ရတယ်ဆိုတော့သူရဲ့အသက်တာမှာအာဗြဟံနဲ့နေသမျှကာလပတ်လုံးဖျားရဲ့အကွယ်ကာနဲ့ဖျားရဲ့မဆချင်းကိုအာဗြဟံခံစားလို့သူတွဲဖက်ပြီးမှခံစားလာတယ်။ဒီနေ့တော့ကျွန်တော်အားလုံးသိတယ်အာဗြဟံရဲ့တိုးစိတ်နွားတွေတိုးချောင်းနွားချောင်းတဲ့သူတွေနဲ့သူ့ရဲ့ကျွန်တွေနဲ့ဘာဖြစ်သွားပြီလဲဆိုရင်နေမြေလူတာတွေနေမြေအဝေမတဲတာတွေဖြစ်လာတယ်။တရိษံတွေများပြားကျွန်တွေများပြားတဲ့အခါမှာမဆန့်ဘူးဖြစ်လာတယ်။မြေကမဆန့်ဘူးဖြစ်လာတယ်။အဲ့ဒါနဲ့အာဗြဟံကခွဲပြီးနေဖို့ပြောတဲ့အခါမှာလောတာကချက်ချင်းပဲ yes ပဲသူခေါ်မှမငြင်းဘူးအာဗြဟံနဲ့နေတာအာဗြဟံကြောင့်သူကောင်းကြီးရတာအာဗြဟံနဲ့တာခွဲရင်သူ့ဘဝဟာလုံခြုံမှုမရှိနိုင်ဘူးအာဗြဟံနဲ့တာခွဲရင်သူကောင်းကြီးမင်္ဂလာရဖို့မသိချဘူးဆိုတာ तू မသိဘူး तू သိတာကကောင်းကြီးတွေငါများနေပြီငါကတော့ဥစ္စာတွေများနေပြီငါကတော့ဒါလောက်များပြားတဲ့စီးစိမ်တွေကျွန်တွေရွှေတွေငွေတွေရနေပြီဆိုတော့သူအနေနဲ့အာဗြဟံနဲ့ခွဲပြီးနေရမယ်လို့ကြားရင်လည်းပဲဒီနေရာမှာသူ့အတွက် oneness ရလို့မခံစားရဘူးဒီနေရာမှာသူ့အတွက်စိုးရင်စရာလို့လည်းသူမမှတ်ဘူးဒီနေရာမှာသူ့အတွက်ဒါကပြဿနာမဟုတ်ပါဘူးလို့ပဲသူရိုးရိုးလေးတွေးတယ်အာဗြဟံကနေမြေခွဲဖို့လည်းပြောရောသူကချက်ချင်းပဲ yes မပြောခင်ကလေးကတော့မှသူ့ရဲ့စိတ်ထဲကနေတွားချင်နေပြီလားတော့မသိဘူးဆိုတော့ချက်ချင်းပဲနေမြေခွဲဖို့ဖြစ်သွားတယ်လောတာကဘာကိုရွေးလဲဆိုရင်ကျွန်တော်အားလုံးသိပြီးသားဖြစ်တယ်ထာဝရဘုရားရဲ့ဥယျာဉ်တော်ကဲ့သို့ဖြစ်တဲ့ဒီနေ့တောတုံနဲ့ဂေါမောရဘက်ကိုသူကရွေးလိုက်တယ်နော်ပို့ပြီးအဆင်ပြေနိုင်မဲ့နေရာပို့ပြီးခစ်မီတဲ့နေရာပို့ပြီးစီကားတဲ့နေရာပို့ပြီးမှဘယ်လိုပြောမလဲလူမှုဖွံ့ဖြိုးရေးဆိုင်ရာမှာပို့ပြီးမှပြည့်စုံမဲ့နေရာကိုသူရွေးလိုက်တယ်အာဗြဟံကတော့တောထဲမှာကျန်ခဲ့တယ်အာဗြဟံကတော့အဲ့ဒီနေရာမှာပဲကြံရစ်ခဲ့တယ်ဆိုတဲ့ဟာကိုကျွန်တော်အနောက်ပိုင်းမှာတွေ့ရတယ်ဆိုတော့တောတုံနဲ့ဂေါမောရကိုသူပြောင်းသွားတယ်သူရဲ့မိသားစုနဲ့သူရဲ့အိမ်သူအိမ်သားတွေနဲ့သူရဲ့ကျွန်တွေနဲ့သူပြောင်းသွားတယ်ဇလန်ထဲမှာသူကဘယ်နေရာမှာတော့ရောက်လာလဲဆိုရင်တောတုံနဲ့ဂေါမောရရဲ့မြို့တကားမှာထိုင်တဲ့သူတော်ဖြစ်လာမြို့တကားမှာထိုင်တဲ့သူဆိုတာအကြီးအကဲဖြစ်တယ်မြို့တကားမှာမြို့ထဲကိုဝင်ထွက်တဲ့သူတွေကိုစစ်ဆေးခြင်းဆိုင်ရာတော်၎င်းဘယ်လိုပြောမလဲကြီးကြပ်မှုဆိုင်ရာလူဝင်မှုကြီးကြပ်ရေးဌာနကဲ့သို့မျိုးနေရရွာမှာဆိုရင်ရွာသူကြီးကဲ့သို့မြို့မှာဆိုရင်မြို့သူကြီးကဲ့သို့တော့အရာရှိပိုင်းဆိုင်ရာအထက်လူကြီးဆိုင်ရာအပိုင်းကိုတော့မှသူရောက်ရှိသွားတယ်ဆိုတော့တောတုံနဲ့ဂေါမောရမြို့မှာသူဘယ်လိုနေရာထီအောင်ရောက်သွားလဲဆိုရင်လူကြီးနေရာအရာရှိအရာမြို့သူကြီးနေရာလောက်ထီတောင်မှသူကဘာလို့ချင်းဘာဖြစ်ရလဲဆိုရင် position ရလာတယ်နေရာရလာတယ်ဆိုတော့ကျွန်တော်ဇလန်ထဲမှာကျွန်တော်သိပါတယ်ပြဿနာကသူရောက်သွားတဲ့တောတုံနဲ့ဂေါမောရကဘဒုနဲ့စစ်ပြိုင်နေတယ်လဲဆိုရင်တခြားသောရှင်ဘုရင်တွေနဲ့စစ်ပြိုင်နေတယ်တောတုံနဲ့ဂေါမောရမှာမဟာမိတ်နိုင်ငံ9နိုင်ငံရှိတယ်တခြားတစ်ဖက်မှာမဟာမိတ်4နိုင်ငံတစုရှိတယ်အဲ့ဒီမဟာမိတ်နှစ်ဖွဲ့စစ်ပြိုင်ရာကနေဘာဖြစ်သွားလဲဆိုရင်တောတုံနဲ့ဂေါမောရရှင်ဘုရင်ပါဝင်တဲ့နိုင်ငံအစုကရှုံးသွားတယ်ရှုံးသွားတော့
တောတုံနဲ့ဂေါမောရာမျိုးကလူတွေလည်းဖမ်းခံရတယ်လို့သူလည်းဘာလို့ချင်းခံရလဲဆိုရင်အဖမ်းခံရတောတုံနဲ့ဂေါမောရာရှင်ဘုရင်တွေစစ်တုံပန်းဖြစ်သွားတယ်လို့သူလည်းစစ်တုံပန်းအနေနဲ့လိုက်ပါသွားတယ်ဆိုတော့ဒီနေရာမှာအဲ့ဒီအဖြစ်ပြက်မှာဘဒူကဒီတင်းကိုကြားလဲဆိုရင်အာဗြဟံကဒီတင်းကိုလည်းကြားရောညသွင်းခြင်းပဲသူ့အိမ်မှာရှိတဲ့ကျုံတွေကိုခေါ်ပြီးမှသူလောတာကိုကယ်တင်ဖို့အတွက်အဲ့ဒီညမှာပဲသွားပြီးမှစစ်တိုက်တယ်သူရဲ့အဲ့ဒီတောတုံနဲ့ဂေါမောရာနဲ့စစ်ပြိုင်ခဲ့တဲ့ရန်သူတွေကိုအာဗြဟံကဖခင်ရဲ့ကျေးဇူးတော်ကြောင့်ဘာလို့ခဲ့လဲအောင်မြင်ခဲ့တယ်ပြန်ပြီးတိမ့်ပိုက်လာတယ်လောတာနဲ့မိသားစုကိုပြန်ပြီးကယ်လွတ်လာတယ်လို့လောတာနဲ့အတူလောတာနဲ့ဆက်ဆိုင်တဲ့အဲ့ဒီတောတုံနဲ့ဂေါမောရာမြို့သူမြို့သားတွေဟာအာဗြဟံအပြင်ကယ်လွတ်ခြင်းခံခဲ့ရဆိုတော့အဲ့ဒီပြန်လာတဲ့လမ်းမှာလောတာကဘယ်ကိုပဲပြန်သွားနေလဲဆိုရင်သူငကိုနေခဲ့တဲ့တောတုံနဲ့ဂေါမောရာကိုပဲပြန်သွားနေတယ်ဆိုတော့ကျွန်တော်တို့ပြန်တွေ့ရတယ်ဆိုတော့အာဗြဟံကြောင့်ကောင်းကြီးခံရတယ်အာဗြဟံကြောင့်ကယ်လွတ်ခြင်းခံရတယ်အာဗြဟံကြောင့်သူမိသားစုပြန်ပြီးလုံခြုံရတာကိုသူသိခံစားရပေမဲ့သူဘာပြန်လုပ်လဲဆိုရင်အာဗြဟံနဲ့နောက်တစ်ခါပြန်ခွဲပြီးမှသူငကိုနေခဲ့တဲ့တောတုံနဲ့ဂေါမောရာမှာပဲသူဖက်တွယ်တဲ့မြို့ကြီးပြကြီးကိုပဲသူရရှိထားတဲ့ထိုင်ကုန်သူရရှိထားတဲ့နေရာကိုပဲသူပြန်ပြီးမှအခြေချနေထိုင်တော့ကျွန်တော်တို့တွေ့ရတယ်ဆိုတော့ကာရိုက်တာဘိုင်းဆိုင်ရာမှာသူ့ဘဝမှာမာယွင်းတယ်ဆိုတဲ့အရာကျွန်တော်တို့မတွေ့ရဘူးဒီရှေ့ပိုင်းမှာလေဒါပေမဲ့သူ့ရဲ့အမားကသူ့အသက်တာမှာသူ့ရဲ့အသက်တာကိုကြဆင်းသွားစေတဲ့အမားကဘာလဲဆိုရင်သူ့ရဲ့အသက်တာကိုအဓိကကြဆင်းသွားစေတဲ့အမားကဖျားစကားကိုကိုယ်တိုင်မကြားတတ်ခြင်းဖြစ်တယ်ဖျားစကားကိုကြားတဲ့သူနားမှာနေပြီးဖျားစကားကိုသူကြားရတာရှိတယ်အာဗြဟံကိုဖျားပြောတဲ့စကားကိုသူကြားရတာရှိပေမဲ့သူ့ကိုဖျားဘာပြောတယ်လဲဆိုတာကိုသူမကြားတတ်ခြင်းအဲ့ဒါသူ့ရဲ့အသက်တာကိုကြဆင်းသွားစေတဲ့အကြောင်းရင်းအဓိကအရေးကြီးတဲ့အရာတစ်ခုဖြစ်တယ်ကိုယ်တိုင်ဖျားနဲ့မသွားလာခြင်းကိုယ်တိုင်ဖျားအတန်ကိုမကြားခြင်းဖျားကိုဘာပြောတယ်လဲဆိုတာကိုမသိခြင်းဟာဒီနေ့ယုံကြည်သူကျွန်တော်အသက်တာကိုကြဆင်းသွားစေတာဖြစ်တယ်ကျွန်တော်တို့ဟာလောတာကဲ့သို့ဖြောင့်မတ်တဲ့သူဖြစ်ကောင်းဖြစ်နိုင်ပါတယ်လောတာလိုလိမ္မာတဲ့သူကောင်းဖြစ်ကောင်းဖြစ်နိုင်တယ်လောတာလိုကိုကျင့်တရားပိုင်းဆိုင်ရာမှာကောင်းမွန်တဲ့သူကျွန်တော်တို့ဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့ညီကိုမောင်တို့ဖျားအတန်ကိုကျွန်တော်တို့မကြားတတ်ရင်လောတာလိုမျိုးကျွန်တော်တို့ဆုပ်ယုပ်သွားနိုင်တယ်ဆုပ်ယုပ်ခြင်းဆိုတာကျွန်တော်တို့ဘဝထဲကိုရောက်လာနိုင်တာဖြစ်တော့ကြောင့်ကိုယ်တိုင်ဖျားအတန်ကိုကြားတတ်ဖို့လိုတယ်အာဗြဟံခေါ်လို့လိုက်လာတဲ့အာဗြဟံခေါ်လို့ဖျားလမ်းကြောင်းထဲရှိရောက်လာတဲ့အာဗြဟံကိုမိခိုခြင်းအပြင်ဖျားလမ်းကြောင်းထဲမှာသူပါဝင်ခဲ့ရပြီမဲ့သူကိုယ်တိုင်အဲ့ဒီဖျားနဲ့ထိတွေ့ပေါင်းဖော်ခြင်းမရှိခဲ့ခြင်းကြောင့်သူ့အတွက်ဖျားထားတဲ့လမ်းကြောင်းဆိုတာကြီးကသူမခံစားရတော့ဘူးဒီကောင်တို့ကျွန်တော်တက်တာထဲမှာတစ်ခါတလေဖျားအတန်ကိုကြားတတ်တဲ့သူတွေကျွန်တော်နားမှာရှိပါတယ်သူတို့နဲ့ကျွန်တော်တို့ပေါင်းဖော်တဲ့အခါမှာသူတို့အားဖြင့်ကျွန်တော်တို့ကောင်းချီးမင်္ဂလာခံစားရတယ်တချို့ဖျားနဲ့တွာလာတဲ့သူတွေကျွန်တော်နားမှာရှိတယ်ကျွန်တော်တို့သူတို့နဲ့တွာလာတဲ့ပေါင်းဖော်တဲ့အခါမှာသူတို့အားဖြင့်ကျွန်တော်တို့ဖျားရဲ့အလေးအလာကိုကျွန်တော်တင်ယူခွင့်ရှိတယ်ဒါတွေဟာကောင်းပါတယ်မင်္ဂလာရှိပါတယ်ဒါပေမဲ့ကျွန်တော်တို့အသက်တာအဲ့ဒီလောက်နဲ့ပဲတွားဖို့မဟုတ်ပဲနဲ့ကျွန်တော်တို့ကိုယ်တိုင်ဖျားအတန်ကိုကြားတတ်ဖို့အရေးကြီးတယ်ကျွန်တော်တို့ကိုယ်တိုင်ဖျားနဲ့စိန်ခေါ်ဖို့အရေးကြီးတယ်ကျွန်တော်တို့ကိုယ်တိုင်ဖျားနဲ့နှပန်းလုံးဖို့အရေးကြီးတယ်ကျွန်တော်တို့ကိုယ်တိုင်ဖျားနဲ့ထိတွေ့ဖို့အသက်တာမှာအရေးကြီးတာဖြစ်တယ်ဆိုတော့အခုလောတာရဲ့အမားကနံပါတ်1ဖျားအတန်ကိုယ်တိုင်မကြားတတ်ခြင်းဖျားနဲ့ကိုယ်တိုင်မထိတွေ့မပေါင်းဖော်ခြင်းဒါပထမအမားဖြစ်ပြီးဒုတိယအမားကဘာလဲဆိုရင်ဖျားအတန်ကိုကြားတတ်တဲ့သူနဲ့သူခွဲခွာလိုက်ခြင်းဟာသူ့ရဲ့ဒုတိယအမားဖြစ်တယ်အာဗြဟံကဖျားအတန်ကိုကြားတတ်တယ်ဖျားရဲ့လမ်းကြောင်းထဲကိုသွားနေတယ်သူချွတ်ချော်သွားတဲ့အချိန်တွေရှိတယ်သူလွဲသွားတဲ့အချိန်တွေရှိတယ်ဖျားသူ့ကိုပြန်တက်မှတ်ပေးတဲ့အခါမှာသူနောင်တရတဲ့ပြန်လာတယ်ဖျားရဲ့လမ်းကြောင်းထဲကိုအာဗြဟံပြန်လာတယ်သူဖျားရဲ့အကြံစီအပြင်ဘက်ကိုသူ့ရဲ့အလိုဆန္ဒကိုဦးစားပေးပြီးမှအေလျာဇာကိုမွေးစားတော့မယ်လောတာကိုပဲအမွေပေးတော့မယ်စသဖြင့်သူစိတ်ကူးစိတ်တန်းတွေနဲ့သူဖျားရဲ့အလိုလမ်းကြောင်းထဲကနေသူထွက်သွားဖို့သူဖြစ်သွားတဲ့အခြေအနေတွေရှိခဲ့ဘူးပါတယ်
ဒါပေမဲ့ဖျားသူ့ကိုပြန်တက်မှတ်ပြီးရင်သူပြန်ဝင်လာတယ်ဒါအာဗြဟံရဲ့ဇလံဖြစ်တယ်လောတကကျတော့သူ့မှာမားရဲဆိုတာဘယ်လိုပြောမလဲထင်ရှားတိတာတဲ့အမားဘာမှမရှိဘူးဒါပေမဲ့သူ့ရဲ့အမားကသူ့ရဲ့အသက်တာကိုကြဆင်းသွားစေတဲ့အမားကပါလေဖျားရဲ့အတန်ကိုမကြားတတ်ခြင်းအမားဖြစ်တယ်လို့ဖျားအတန်ကိုကြားတတ်တဲ့သူနဲ့သူခွဲခွာပြီးမှနေထိုင်တဲ့အမားဖြစ်တယ်အဲ့ဒါသူရဲ့ဒုတိယအမားဖျားလူနဲ့ခွဲပြီးမှနေတယ်ဖျားလူနဲ့ခွဲပြီးမှနေခြင်းဟာသူရဲ့အသက်တာရဲ့ဒုတိယအမားဖြစ်လာတယ်အဲ့တော့လောလောဆယ်အခြေအနေကအာဗြဟံနဲ့ခွဲပြီးမှပဲသူဘယ်လိုဖြစ်လာလဲဆိုရင်နေရာကောင်းရလာအာဗြဟံနဲ့နေရင်တော့အာဗြဟံရဲ့သူပေါ့ဒီလိုပဲပတ်ဝန်းကျင်ကသူ့တိလိမ့်မယ်ဒါပေမဲ့တောတို့နဲ့ဂေါမောရာရောက်လာတဲ့အခါမှာသူကအာဗြဟံရဲ့သူ့အနေနဲ့မဟုတ်တော့ဘဲနဲ့မြို့ကမြို့မျက်နှာဖုံးဒါမှမဟုတ်လေမြို့ရဲ့လူကြီးမြို့ရဲ့တကြီးစသဖြင့်အရာရှိကဲ့သို့သောဘယ်လိုပြောမလဲအထက်တန်းလွှာမှာသူကနေထိုင်ရတဲ့ပုံကိုမျိုးဖြစ်လာခဲ့တယ်ဟိုနာကလောတရန်သူရဲ့ဖမ်းသွားခြင်းခံရတယ်သူကဘာပြန်လုပ်ခဲ့ပြန်အာဗြဟံအပြင်ပြန်ကယ်လွတ်ခြင်းခံရပေမဲ့ဒုတိယအချိန်သူထပ်ပြီးခွဲပြန်ရောနှစ်ခါနော်အာဗြဟံနဲ့သူခွဲသွားတာအာဗြဟံကြောင့်ကောင်းကြီးရတာကနေသူခွဲသွားတာတခုအာဗြဟံကြောင့်ကယ်လွတ်ခြင်းခံရပေမဲ့လည်းအာဗြဟံနဲ့သူပြန်ခွဲခွာပြီးမှနောက်တစ်ချိန်တောတုံနဲ့ဂေါမောရမှာထပ်သွားနေတာတခုနှစ်ချိန်တိုင်အောင်သူကအာဗြဟံနဲ့ပြန်ပြီးမှခွဲခွာပြီးနေထိုင်တယ်သူဘဒုကြောင့်ကောင်းကြီးရတယ်လေသူဘဒုကြောင့်ကယ်လွတ်ခြင်းရတယ်လေဆိုတဲ့အရာကိုသူမမြင်ဘူးသူ့ကိုကယ်လွတ်တဲ့သူကဘဒုလဲနော်ဆာလန်ဆရာကပြောထားလဲဆိုရင်ငါ့ကိုမဆခြင်းအကြောင်းဟာတောင်ရိုးကနေပေါ်လာတယ်ငါ့ကိုမဆခြင်းအကြောင်းပေါ်လာတဲ့တောင်ရိုးကိုငါမျောကြည့်တယ်တဲ့ဒါပေမဲ့အဓိကငါ့ကိုမဆခြင်းအကြောင်းဟာတောင်ရိုးကမဟုတ်ဘူးတဲ့ငါ့ကိုမဆခြင်းအကြောင်းဟာကောင်းကင်ဘုရားရှင်ထာဝရဘုရားစီကဆိုမှဆာလံဆရာချီးမွမ်းထားတာကိုကျွန်တော်တို့ဆာလံတခြင်းထဲမှာတွေ့ရတယ်လောတရဲ့အသက်တာမှာငါ့ကိုကယ်လွတ်တာအာဗြဟံလောက်ပဲသူမြင်တာတကယ်တော့သူ့ကိုကယ်လွတ်တာထာဝရဘုရားသူ့ကိုဒီရန်သူရဲ့လက်ကနေပြန်ကယ်တာငါဦးလေးပါကွာငါအဖေရဲ့ဘာတော်တာငါဦးလေးကငါ့ကိုကယ်တာဒါလောက်ပဲသူမြင်တယ်ဒါပေမဲ့အဲ့ဒီဦးလေးကိုမဆရတဲ့ဖခင်အဲ့ဒီဦးလေးကိုစွမ်းအင်ပေးတဲ့ဖခင်အဲ့ဒီဦးလေးရဲ့နောက်ွယ်မှာဂျေဇုပြုနေတဲ့ထာဝရဘုရားကတကယ်စစ်မှန်တဲ့ကယ်လွတ်ခြင်းကိုပေးတယ်ဆိုတော့ तू ဟိုမခံဘူး तू မသိဘူး तू မမြင်တဲ့အခါမှာ तू ငကိုနေတဲ့ဘယ်နေရာမှာပဲတော့ပြန်နေလဲဆိုရင်တောတုံနဲ့ဂေါမောရမှာပဲတော့ပြန်နေတယ်သူရဲ့ငကိုထိုင်ခုံငကိုစီးစိမ်ငကိုချွေရံတွေနဲ့ပဲ तू တော့ပြန်ပြီးမှနေထိုင်နေတယ်ဆိုတော့ကျွန်တော်တို့ဆက်ပြီးမှတွေ့ရတယ်တရက်တော့တောတုံနဲ့ဂေါမောရကိုဖျားဖြစ်စီဖို့အကြောင်းဖြစ်လာတယ်အဲ့ဒီမှာအာဗြဟံစီကိုဖျားအရင်လာတယ်အာဗြဟံနဲ့နှုတ်ဆက်စကားပြောတယ်အာဗြဟံကတောတုံနဲ့ဂေါမောရမှာရှိနေတဲ့သူ့ရဲ့သူလောသားနဲ့မိသားစုလွတ်မြောက်ဖို့အတွက်ဖျားရှိမှဂျားခံကိုစားပြီးဆုတောင်းပေးနေတယ်အဲ့ဒီချိန်မှာကောင်းကင်တမန်နှစ်ပါးကလောသားတို့စီကိုသွားတယ်နောက်ဒီမှာကောင်းကင်တမန်နှစ်ပါးဖျားကဆေလို့လိုက်တယ်ဆိုတော့တွေ့ရတယ်ဖျားကိုယ်တိုင်မသွားဘူးဆိုတော့ကျွန်တော်တို့တွေ့ရတယ်ဖျားကအာဗြဟံနဲ့ကိုယ်တိုင်သွားလာခဲ့တယ်နောအေးနဲ့ကိုယ်တိုင်ထိတွေ့ပေါင်းဖော်ခဲ့တယ်အေးနောက်နဲ့ကိုယ်တိုင်သွားလာပေါင်းဖော်ခဲ့တဲ့ဖျားလောတနဲ့ကြမှာကိုယ်တိုင်မသွားတော့ကောင်းကင်တမန်နှစ်ပါးဆေလို့လိုက်တယ်ဒါဆိုရင်ဘာပဲဖြစ်ပေါ့ကဲတင်ချင်းရဖို့အရေးကြီးတာပဲဘာပဲဖြစ်ပေါ့စီရင်ချင်းကလွတ်ဖို့အရေးကြီးတာပဲဖျားပဲလာကောင်းကင်တမန်ပဲလာဒါအရေးမကြီးဘူးလို့ကျွန်တော်တို့တွေးမယ်ဆိုရင်တော့ဒီနေရာမှာကျွန်တော်ဆက်ပြောစရာမရှိတော့ဒါပေမဲ့ကျွန်တော်တို့ဖျားရဲ့အလေးအလာနဲ့ကျွန်တော်တို့တေချာဒီအဖြစ်အပျက်ကိုကြည့်ရင်အာဗြဟံစီကိုတော့ဖျားသခင်ကိုယ်တိုင်ထင်ရှားပြီးလောတကိုဖျားဘာကြောက်ကိုယ်တိုင်မကယ်တယ်လေကျွန်တော်တို့ရှေ့ကအာရပဲပြန်မြင်စီခြင်းတယ်လောတကဖျားနဲ့ကိုယ်တိုင်မသွားတဲ့အတွက်ကိုယ်တိုင်ယဉ်နီးကျွမ်းဝင်ခြင်းမရှိတဲ့အတွက်ဖျားကလောတကိုလည်းကိုယ်တိုင်ကြွလာပြီးကိုယ်တိုင်ထင်ရှားပြီးကိုယ်တိုင်ကဲတင်ခြင်းဆိုတာအသက်တာထဲမှာသူ့အသက်တာထဲမှာမရှိဘူးပြောချင်တာကကျွန်တော်တို့ကိုယ်တိုင်ဖျားနဲ့တွာလာခြင်းရှိမှပဲကျွန်တော်ရဲ့
ပြဿနာတွေထဲမှာကျွန်တော်တို့ရင်ဆိုင်ရတဲ့ဘေးဥပဒ်တွေထဲမှာကျွန်တော်တို့တွေ့ကြုံရမယ့်အမင်္ဂလာတွေထဲမှာဖခင်ကကျွန်တော်တို့ကိုယ်တိုင်ထင်ရှားပြီးကယ်တင်တာဖြစ်တယ်အဲ့ဒီလိုယဉ်ဤပေါင်းဖော်ခြင်းမျိုးဖခင်ကကျွန်တော်တို့နဲ့တိဆောက်ခြင်းနဲ့ညီကိုမောင်တို့ဒါကြောင့်ဖခင်စကားကိုမကြားတတ်သေးခင်တော့ဖခင်စကားကိုကြားတတ်တဲ့သူစီကနေကျွန်တော်တို့ခံယူဖို့လိုတယ်နားထောင်ဖို့လိုတာမှန်တယ်ဒါပေမဲ့ဖခင်စကားကိုကိုယ်တိုင်ကြားကိုယ်တိုင်အဲ့ဒီဖခင်နဲ့ဆက်ဆံပေါင်းဖော်ခြင်းကအတ္တတာမှာပို၍အရေးကြီးတယ်ဆိုတော့နားလည်ရတယ်ဖခင်နဲ့ကိုယ်တိုင်ပေါင်းဖော်တဲ့အာဗြဟံကိုဖခင်ကကိုယ်တိုင်ထင်ရှားပြီးကောင်းကြီးပေးကိုယ်တိုင်ထင်ရှားပြီးကဲတင်တယ်ကိုယ်တိုင်ထင်ရှားပြီးမှမဆတယ်လို့ပဲဒီနေ့ကျွန်တော်တို့ကိုဖခင်ကိုယ်တိုင်ထင်ရှားခြင်းတာဖြစ်တယ်ကိုယ်တိုင်မဆခြင်းတာဖြစ်တယ်ဒါပေမဲ့လောသားရဲ့အတ္တတာမှာဖခင်ကိုယ်တိုင်ထင်ရှားလို့မရဒါကြောင့်ကောင်းကင်တမန်နှစ်ပါးပဲလွတ်လိုက်တယ်ဒီနေ့တင့်ကိုဖခင်ကောင်းကင်တမန်တွေလွတ်ပြီးကဲခြင်းတာမဟုတ်ဘူးဖခင်ကိုယ်တိုင်ကြွဝင်ပြီးတင့်ကိုကဲခြင်းတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကကောင်းကင်တမန်နဲ့ရင်ခုန်ရတာမဟုတ်ပဲနဲ့ဖခင်နဲ့ရင်ခုန်ဖို့အတ္တမှာပို့ပြီးအရေးကြီးကြောင်းနားလည်သိခြင်းတယ်ဆိုတော့ကောင်းကင်တမန်တွေလာတာကိုဘသူကတွေ့လဲဆိုရင်လောသားကတွေ့တယ်ဘယ်မှာထိုင်ပြီးတွေ့လဲဆိုရင်မြို့တကားမှာထိုင်ပြီးမှတွေ့တယ်ဆိုတော့မြို့ထဲကိုလာတာနဲ့သူကတန်းတွေ့တဲ့အခါမှာသူချက်ချင်းပဲဘာလို့လဲခရီးဥကြိုပြုတယ်သူအိမ်မှာနားဖို့သူအိမ်မှာစားဖို့သူအိမ်မှာတဲဖို့သူဖိတ်ခေါ်တယ်ကြိုဆိုတယ်ကောင်းကင်တမန်တွေကသူအိမ်ကိုလိုက်လာတယ်အဲ့တော့ကျွန်တော်တို့အားလုံးသိတယ်အဲ့ဒီညမှာမြို့ထဲကလူတွေကအဲ့ဒီကောင်းကင်တမန်နှစ်ပါးဧည့်သည်ကိုထုတ်ပေးဖို့လာပြီးတောင်းဆိုတယ်လောသားကအဲ့ဒီဧည့်သည်ကိုလုံးဝမထုတ်ပေးနိုင်ဘူးသူ့မှာရှိတဲ့သမီးပြိုဘယ်ယောက်ျားနဲ့မှမဆက်ဆံဘူးတည်တဲ့သမီးပြိုကိုထုတ်ပေးမယ်ဆိုရင်တော့မှအဲ့ဒီမြို့ထဲကလူတွေကလက်မခံဘူးဘယ်လောက်တောင်ဆိုးညစ်လဲဆိုရင်အဲ့ဒီဧည့်သည်ကိုပဲလိုချင်တယ်ဆိုမှအတင်းကျပ်တောင်းဆိုတဲ့အခါမှာကောင်းကင်တမန်နှစ်ပါးကသူတို့ရဲ့မျက်စိကိုကွယ်စီလိုက်တယ်ပြီးရင်လောသားနဲ့လောသားရဲ့မိသားစုကိုအဲ့ဒီမြို့ထဲကနေထွက်ဖို့တောင်ပေါ်ကိုပြေးဖို့ပြောတယ်အဲ့ဒီကမှလောသားကဖင့်နှဲ့နေတယ်လောသားကဖင့်နှဲ့နေတယ်ကြာနေတယ်အဲ့ဒါကောင်းကင်တမန်ကသူ့သားသမီးတွေကိုအသင်းဆွဲထုတ်ရတယ်ကြည့်နော်စီရင်ချင်းလာတော့မယ်ကောင်းကင်တမန်တွေကတတိလဲပေးတယ်တွားရမယ်လားလွတ်မြောက်မယ်လမ်းကိုလည်းပြညွန်ပြီးသားဒါတော့မှဘာလို့ပြီးသားလဲသူဘာဖြစ်နေလုံးလဲဆိုဖင့်နှဲ့နေတော့မယ်ဖင့်နှဲ့တဲ့အကြောင်းရင်းကဟိုနာကျွန်တော်ပြောခဲ့ပြီးပြီသူ့အထဲမှာဒီနေရာနဲ့ပတ်သက်ပြီးဒီပတ်ဝန်းကျင်နဲ့ပတ်သက်ပြီးဒီထိုင်ကုန်နဲ့ပတ်သက်ပြီးမှသူဆွဲလန်းနေတယ်ဒီအရာတွေကိုသူလက်လွတ်လိုက်ရမှာကြောက်တယ်ဒီအရာတွေကိုသူဆုံးရှုံးခံလိုက်ရမှာကြောက်တယ်အာဗြဟံနဲ့ခွဲနေနိုင်မယ်ဒီထိုင်ကုန်နဲ့တော့သူမခွဲနိုင်ဘူးဆိုတဲ့အနေအထားမျိုးဆိုတော့ဖင့်နှဲ့နေတဲ့သူမိသားစုကိုကောင်းကင်တမန်ကဆွဲထုတ်ပြီးမှကယ်ရတယ်တောင်ပေါ်ကိုပြေးလို့ပြောတာတော့မှသူကတောင်ပေါ်ကိုမပြေးဘူးတခြားမြို့တစ်မြို့ငယ်လေးတစ်မြို့ကိုပြေးဖို့ကောင်းကင်တမန်စီမှာအခွင့်ပြန်တောင်းတယ်စီရင်ချင်းကလွတ်ရင်တော်ပြီပေါ့တောင်ပေါ်တော့မပြေးပြရစေနဲ့တောင်ပေါ်မှာနောက်တခြားပြဿနာတစ်ခုနဲ့ကျွန်တော်တေးမှာဆိုလို့ပါဆိုပြီးမှတခြားမြို့တစ်မြို့ကိုသူတောင်းဆိုတော့တာကိုကျွန်တော်တို့အဲ့ဒီအဖြစ်ပြမှာတွေ့ရတယ်ပြောချင်တာကကောင်းကင်တမန်အားဖြင့်ကယ်လွတ်လာတော့မှအဲ့ဒီကယ်လွတ်ခြင်းလမ်းကြောင်းကိုသူစိတ်မချနိုင်ဘူးကယ်လွတ်ခြင်းလမ်းကြောင်းကောင်းကင်တမန်ပြောတဲ့အရာကိုသူဝန်မခံနိုင်ဘူးဒါကြောင့်လေသူ့အသက်တာထဲမှာဖျားစကားပေါ်မှာစိတ်ချနိုင်ခြင်းဖျားလှုပ်ပြီးတဲ့ကယ်လွတ်ခြင်းပေါ်မှာကိုယ်တိုင်တွေ့ကြုံခံစားခြင်းမရှိတဲ့အခါမှာသူ့ရဲ့အသက်တာမှာဖျားကယ်လွတ်တာတော့မှအဲ့ဒီလွတ်တဲ့လမ်းကြောင်းကိုသူမရွေးဘဲနဲ့တခြားလမ်းကြောင်းကိုသူ့ဟာသူထပ်ရွေးပြန်သေးတယ်ဖင့်နှဲ့တဲ့ရွေးချယ်မှုအရာမှာလည်းပဲဖျားရွေးစီခြင်းတဲ့လမ်းကိုမရွေးဘဲနဲ့တခြားနေရာကိုထပ်ရွေးတယ်စီရင်ခြင်းကလွတ်ရင်တော်ပြီဘောဆိုတဲ့အခြေအနေမျိုးနဲ့သူရွေးချယ်မှုမာယွင်းခဲ့တယ်အဲ့ဒီခါမှာနောက်ပိုင်းဘာဖြစ်လာလဲကျွန်တော်အားလုံးသိပါတယ်သူသမီးဖြစ်တဲ့သမီးနှစ်ယောက်နဲ့လောသားဟာပြန်ပြီးမာယွင်းတဲ့အာမုန်နဲ့မောဘဆိုတဲ့အမျိုးနှမျိုးမွေးဖွားလာခဲ့တယ်ဆိုတော့အဲ့ဒီအမျိုးနှမျိုးမွေးလာခြင်းဟာဒါဟာတနည်းအားဖြင့်ပြောရင်ဘယ်လိုဖခင်ရဲ့အလိုတော်မဟုတ်ဘူးဖခင်ရဲ့နီလန်းထဲကနေဖခင်ရဲ့နီလန်းတော်နဲ့ရတဲ့သားသမီးမဟုတ်ဘဲနဲ့ကြိမ်ချင်းခံတဲ့အမျိုးဖြစ်မွေးဖွားလာတော့ကျွန်တော်တို့တွေ့ရတယ်ပြောချင်တာကလောသားရဲ့အသက်တာမှာဒီနေ့ကိုယ်တိုင်ဖခင်နဲ့မတွားလာ
ခဲ့တဲ့အမားကနေဖျားလူနဲ့ခွဲခွာတဲ့အမားကနေသူဖြစ်လာတဲ့အရာတွေကပါလေဖျားရွေးချယ်စီခြင်းတဲ့အရာတွေသူမရွေးချယ်တတ်လာတော့ပြီးသူ့ရဲ့မိသားစုထဲမှာလည်းပဲသူ့ရဲ့အသက်တာမှာသူ့ရဲ့မွေးရပါဖြောင့်မတ်ခြင်းတော့ရှိတယ်သူ့ရဲ့အသက်တာမှာကိုယ်တိုင်ကာရိုက်တာပိုင်းဆိုင်ရာမှာလိမ်လည်တာလက်ဖျားတာဟန်ဆောင်တာမရှိပေမဲ့ဖြောင့်မတ်မှန်ကန်အောင်သူအသက်ရှင်ပေမဲ့သူ့သားသမီးတွေကိုလည်းတောတုံနဲ့ဂေါမောရာမြို့မှာနေတဲ့အခါမှာလုံခြုံအောင်သူစောက်ရှောက်ခဲ့တယ်နော်တမြို့မှာရှိတဲ့သူတွေဘလောက်ပဲဆိုးသူ့သမီးတွေကိုတော့အဲ့ဒီလူဆိုးတွေနဲ့မရှုပ်အောင်မရှက်အောင်သူကာကွယ်နိုင်ခဲ့တယ်ဒါသူ့ရဲ့ဘယ်လိုပြောမလဲအရင်ချင်းလို့ပြောလို့ရပါတယ်တကယ်ကောင်းတဲ့အဖေတယောက်လို့ပြောလို့ရပါတယ်ဒီလောက်ဆိုးညစ်တဲ့မြို့မှာဒီသမီးတွေကိုလုံခြုံအောင်သူထားနိုင်တဲ့ဘယ်ယောက်ျားလေးနဲ့မှမထိတွေ့နိုင်အောင်မပေါင်းဖော်အောင်မဆက်ဆံအောင်သူကာကွယ်ထိမ့်သိမ်းစောက်ရှောက်နိုင်တယ်တော်တော်လေးတော်ပါတယ်ဒါပေမဲ့သူ့ရဲ့သမီးတွေရဲ့အထဲမှာကျသွားတဲ့မျိုးစေ့ကိုတော့သူမကာကွယ်နိုင်ဘူးသူ့သမီးတွေမြင်တဲ့မြင်ကွင်းသူ့သမီးတွေကြားတဲ့စကားသူ့သမီးတွေတနေ့ကြားတဲ့အကြားအမြင်တွေဟာသူ့သမီးတွေရဲ့အထဲကိုရောက်လာတာသူမကာကွယ်နိုင်ဘူးဒီသမီးတွေကိုတခြားလူတွေမထိအောင်တော့သူကာကွယ်နိုင်ပြီမဲ့ဒီသမီးတွေရဲ့အမြင်ထဲမှာရောက်လာတဲ့မျိုးစေ့တွေကိုသူမကာကွယ်နိုင်ဘူးဘာကြောင့်လဲဒါတွေဘာကြောင့်ဖြစ်တယ်လဲသူအသက်တာမှာအကနဥပြန်သွားရရင်တော့ဖះနဲ့တွာလာခြင်းဆိုတာမရှိခဲ့တဲ့အခါမှာသူ့ရဲ့ကာရိုက်တာပိုင်းဆိုင်ရာမှာတော့ကောင်းနေတယ်လို့ဆိုလူအမြင်မှာကောင်းတယ်လို့ပြောလို့ရပြီမဲ့သူ့ရဲ့မိသားစုထဲမှာအဲ့ဒီကောင်းခြင်းဟာမပွားများလာဘူးအဲ့ဒီကောင်းခြင်းဟာသူ့မှာပဲရှိပြီးသူ့သမီးတွေထဲမှာမရှိဘူးအဲ့ဒီဖြောင့်မတ်ခြင်းကသူ့မှာပဲရှိတယ်သူ့သမီးတွေထဲမှာအဲ့ဒီဖြောင့်မတ်ခြင်းကနေရာမကျနေရာမရဘူးမျိုးစေ့မကျဘူးဆိုတာကျွန်တော်တို့တွေ့ရတယ်အာဗြဟံကကျတော့အဲ့လိုမဟုတ်ဘူးအာဗြဟံကကျတော့ဖျားကိုယုံကြည်စိတ်ချတတ်တယ်သူပဲယုံကြည်စိတ်ချတတ်တာမဟုတ်ဘူးသူ့ကိုဖျားပေးတဲ့တာဣဇက်လည်းပဲသူ့အဖေယုံတယ်လို့မျိုးယုံကြည်စိတ်ချတတ်တယ်ဖျားကိုအာဗြဟံကသူ့တာဣဇက်ကိုပူဇော်မယ်လို့တောင်းပေါ်ခေါ်သွားတဲ့အခါမှာကျွန်တော်အားလုံးသိပါတယ်ထင်းစီရစ်ကောင်ကိုပူဇော်မဲ့ထင်းစီကိုထမ်းနိုင်တဲ့အရွယ်ရှိတဲ့ဣဇက်ဟာတောင်ပေါ်ကိုလည်းတက်ရောပြောတယ်ရစ်ကောင်ဘက်မှာလဲရစ်ကောင်ဘက်မှာလဲအဖေတကယ်တော့သူဟာရစ်ကောင်ဖြစ်တဲ့ထင်းစီကိုထမ်းနေတဲ့ဒီသားကရစ်ကောင်ဘက်မှာလဲလို့မေးတဲ့အခါမှာအာဗြဟံကပြောတယ်ဘုရားခင်ပြင်ဆင်လိုက်မယ်တောင်ပေါ်လဲရောက်ရောအဖေကသူ့ကိုကြိုးနဲ့တုပ်ပြီဒါဆိုရင်သဘောပေါက်ပြီသူဟာရစ်ကောင်ဆိုတော့သူသဘောပေါက်သွားတယ်သူ့အဖေသူ့ကိုကြိုးနဲ့တုပ်တဲ့အချိန်မှာသူမယုံမကန်ဘူးမထွက်ပြေးဘူးအကယ်၍ဣဇက်ကထွက်ပြေးမဲ့ယုံကန်မဲ့ဆိုရင်အာဗြဟံကလိုက်မိမှာမဟုတ်ဘူးအရွယ်စဉ်းစားကြည့်အသက်ကြီးနေပြီဖြစ်တဲ့အာဗြဟံနဲ့နုပြိုလက်ဆက်အားကောင်းနေတဲ့ဣဇက်ထွက်ပြေးမဲ့ဆိုရင်အာဗြဟံဘလို့မှလိုက်ဖမ်းမိမှာမဟုတ်ဘူးဒါဆိုရင်အာဗြဟံဖမ်းတာကိုဣဇက်ကငြိမ်ငြိမ်လေးခံတယ်အာဗြဟံကဓာတ်နဲ့ရွယ်တာကျိုးနဲ့တုတ်တာအာဗြဟံကရစ်ပလင်ပေါ်သူ့ကိုမတင်တဲ့နေရာမှာတော့မှဣဇက်ကကျွန်တော်ထင်တယ်သူ့အတူတက်သွားလိမ့်မယ်နဲ့အာဗြဟံကအဲ့ဒီအရွယ်ကိုချီနိုင်ပါဦးမလားမသိဘူးမချီနိုင်တော့ဒါဆိုရင်သူ့ဟာသူကျိုးတုတ်ပြီးမှသူ့ဖေတုတ်ထားတဲ့ကျိုးအတိုင်းပဲသူကိုယ်တိုင်ရွေးချယ်ဆုံးဖြတ်ပြီးမှတက်သွားမှာဖြစ်တယ်ပြောချင်တာကဣဇက်ကသူ့အဖေစိတ်ချတဲ့ဖခင်ကိုသူလည်းစိတ်ချတယ်အာဗြဟံကဖခင်ရဲ့ဂတိတော်ကိုဆွဲလန်းပြီးအဲ့ဒီဂတိတော်အတိုင်းတက်နိုင်တဲ့ဖခင်ကိုအာဗြဟံစိတ်ချဝန်ခံတယ်လို့မျိုးဣဇက်ကလည်းပဲအဲ့ဒီဖခင်ကိုစိတ်ချပြီးမှငြိမ်ဝတ်စွာနဲ့ရစ်ပလင်ပေါ်တက်သွားတာကိုကျွန်တော်တို့အဲ့ဒီဖြစ်ဖြစ်မှာတွေ့ရတယ်ဒါဆိုရင်ဣဇက်ထဲမှာယုံကြည်ခြင်းရှိတယ်ဘာယုံတယ်လဲဖခင်ကိုဖခင်အတိုင်းယုံတတ်တဲ့ယုံကြည်ခြင်းဖြစ်တယ်သူ့ဖေယုံတယ်လို့သူယုံတတ်တာဘာကြောင့်လဲသူ့ဖေရဲ့ယုံကြည်ခြင်းကသူ့အထဲမှာမျိုးစေ့ကြတယ်ညီကောင်မောင်တို့လောကမှာရှိတဲ့ဖြောင့်မတ်ခြင်းကသူ့သမီးတွေထဲကိုမျိုးစေ့မကြသူ့သမီးတွေထဲကိုမျိုးစေ့ကြတာကတောတုံရဲ့မျိုးစေ့ဂေါမောရာရဲ့မျိုးစေ့နတ်ဆိုးရဲ့မျိုးစေ့အဲ့ဒီမျိုးစေ့တွေပဲသူ့သမီးတွေထဲကိုမျိုးစေ့ကြတော့စီရင်ခြင်းကလွတ်ပေမဲ့သူ
သူ့အဖေနဲ့ပြန်မားယွင်းတယ်ဆိုတဲ့အရာဒီသူတို့စိတ်နှလုံးထဲမှာကြလာတဲ့တောတုံနဲ့ဂေါမောရရဲ့မျိုးစေ့ကြောက်ပဲသူ့အဖေနဲ့သူတို့ပြန်ပြီးမှမာယွင်းပြီးမှဒီနေ့သူတို့မိသားစုဟာဘာဖြစ်သွားလဲဆိုရင်ဘယ်လိုပြောမလဲတမိုင်းအရာကြည့်မယ်ပြောဖခင်ရဲ့လမ်းကြောင်းအရာကြည့်မယ်ပြောသူတို့ဟာအမင်္ဂလာဖက်ကိုပဲဥတည်ပြီးမှကြာဆင်းသွားတော့ကျွန်တော်တို့တွေ့ရတယ်ဒီနေ့ကျွန်တော်တို့အသက်တာကိုကျွန်တော်တို့ဒီအဖြစ်အပျက်တွေကနေသင်ခန်းစာယူခြင်းနဲ့ကျွန်တော်တို့ကိုစစ်ကြောဖို့ဖြစ်တယ်ကျွန်တော်တို့ဖခင်အတန်ကိုကြားတတ်ဖို့လိုတယ်မကြားတတ်သေးရင်တော့ဖခင်အတန်ကိုကြားတဲ့သူနားမှာကျွန်တော်တို့နေဖို့လိုတယ်ဖခင်အတန်ကိုကြားတဲ့သူနားမှာနေပြီးရတဲ့ကောင်းကြီးဖခင်ရဲ့စကားကိုကျွန်တော်တို့နားထောင်ဖို့လိုတယ်လို့ကျွန်တော်တို့ကိုယ်တိုင်လည်းဖခင်နဲ့ထိတွေ့ပေါင်းဖော်ဆက်ဆံနှစ်ပန်းလုံးမွေ့လျော်နေဖို့အသက်တာမှာအရေးကြီးတယ်ဒါမှပဲကျွန်တော်တို့ရဲ့ရွေးချယ်ဆုံးဖြတ်မှုတွေဟာမှန်ကန်လာမယ်ကျွန်တော်တို့ဟာဒီနေ့လောတာလိုမျိုးထိုင်ကုန်နေရာတွေတက်တာတဲ့နေရာတွေနာမည်ကြီးမဲ့နေရာတွေကိုကျွန်တော်တို့ရွေးချယ်တာထက်ကျွန်တော်တို့ဘာကိုရွေးဖို့လိုလဲဆိုရင်ဖခင်လူနဲ့တွာလာခြင်းကိုရွေးချယ်ဖို့လိုတယ်ဖခင်နဲ့တွာလာခြင်းကိုကျွန်တော်တို့ရွေးချယ်ဖို့လိုတယ်ဒါမှကျွန်တော်တို့အသက်တာဟာမင်္ဂလာရှိခြင်းဘက်ကိုတိုးပွားလာမယ်ကျွန်တော်တို့မိသားစုဟာဖခင်ရဲ့ပြုပြင်ခြင်းနဲ့ဖခင်ရဲ့လမ်းကြောင်းထဲမှာတိုးပွားလာမယ်ဆိုတာကိုဒီအကြောင်းအရာထဲကနေကျွန်တော်တို့တွေ့မြင်ခွန်အားယူရတာဖြစ်တယ်ဒါကြောင့်ဖခင်နဲ့ကိုယ်တိုင်တွာလာပါဖခင်တင့်အသက်တာထဲမှာကိုယ်တိုင်ထင်ရှားခြင်းနဲ့เนาะဒီစကားလုံးလေးနဲ့အားပေးခြင်းနဲ့ကိုယ်တိုင်တွာလာရင်ဖခင်ကိုယ်တိုင်ထင်ရှားမယ်ဖခင်နဲ့ကိုယ်တိုင်ပေါင်းဖော်ရင်ဖခင်ကိုယ်တိုင်ကြွလာမယ်ဖခင်နဲ့ကိုယ်တိုင်ထိတွေ့ရင်ဖခင်ကိုယ်တိုင်တင့်အထဲမှာအလုပ်လုပ်ပြီးမှတဲ့အားဖြင့်ဖခင်ဘုံကိုဖခင်ထင်ရှားစေမှာဖြစ်တယ်ကောင်းကင်တမန်တွေတင့်စီကိုရောက်လာလို့မပြောပါနဲ့ကောင်းကင်တမန်တွေတင့်ကိုကဲလာကဲတာမပြောပါနဲ့ကောင်းကင်တမန်တွေအားဖြင့်ဖခင်တင့်အသက်တာထဲမှာအလုပ်လုပ်ရတယ်ဆိုတာအဲ့ဒီအမှုရာနဲ့ကျွန်တော်တို့ဂျေနတ်နေဖို့မဟုတ်ဘူးဖခင်ကိုယ်တိုင်ကိုကျွန်တော်တို့မွေ့လျော်ဖို့နဲ့ဖခင်ကိုယ်တိုင်ကိုကျွန်တော်တို့အသက်တာထဲမှာတွေ့ကြုံခံစားဖို့ညီကောင်မောင်အားလုံးကိုဝေငှပါတယ်အရောက်ချင်းစီတိုင်းနှုတ်ကပတ်တော်အားဖြင့်ဘုရားသခင်ရဲ့ဖွင့်ပြသွန်သင်ခြင်းနဲ့အလင်းခံစားရရှိပါစေအာမင်